င်္ဂလာပါခင်ဗျာ MCN တရင်ဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေထဲကမြန်မာအစီအစဉ်ကကျေလွပါတယ်ဒီစီစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာတည်တည်မှာပေါ်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေထဲကထိတ်တန့်ရောက်သတင်းတွေကိုထုံထုံတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့2018ခုနှစ်ဒီဇင်ဘာလ19ရက်နေ့နေ့လယ်ပိုင်းအချိန်အထိနောက်ဆုံးရရှိထားတဲ့ကမ္ဘာသတင်းမီဒီယာတည်တည်မှာပေါ်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေမှာဆိုရင်တော့အာဆီယံကဒေါ်အောင်ဆန်းစုကြည်ကိုဖိအားပေးဖို့မလေးရှားဝန်ကြီးချုပ်တိုက်တွန်းလိုက်တဲ့အကြောင်းထိုင်းနိုင်ငံမှာမြန်မာမိသားစုလေးလောင်းမြိုင်အသက်ခံခဲ့ရတဲ့သတင်းမြန်မာအရက်ဖတ်ဖွဲ့စည်းရရဲ့ဖိတ်ခေါ်ချက်ကို Twitter ရဲ့ CEO လှည့်လျှို့ရှုခဲ့တဲ့သတင်းစားတဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ကမ္ဘာသတင်းမီဒီယာတည်တည်မှာထိတ်တန့်ကိုရောက်ရှိနေကြတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့ပင်ဂလီမူဆလင်တွေအပေါ်နှိပ်ကွပ်မှုနဲ့ပတ်သက်လို့မြန်မာနိုင်ငံနဲ့ဒေါ်အောင်ဆန်းစုကြည်အပေါ်အာဆီယံကဖိအားပေးဖို့မလေးရှားဝန်ကြီးချုပ်ဒေါက်တာမဟာသီရာမိုဟာမက်ကတိုက်တွန်းလိုက်ပါတယ်မြန်မာအစိုးရကိုမြေတားရက်ခံနိုင်မှာကြောင်းဒါပေမဲ့တုတ်ပြန်မှုမရှိပဲနှိပ်ကွပ်မှုတွေဆက်လုပ်နေရင်အာဆီယံကနိုင်ငံတကာရဲ့လုပ်ရက်ကိုထောက်ခံရမှာဖြစ်ကြောင်းဒေါက်တာမဟာသီရာကပြောပါရယ်တရားမျှတမှုမရှိတဲ့အစိုးရကိုဘလို့ဖိအားပေးရမယ်ဆိုတာအာဆီယံအနေနဲ့လေ့လာသင့်ကြောင်းနှိပ်ကွပ်မှုတွေကိုအာဆီယံကဒီအတိုင်းကြည့်နေရင်တာဝန်ရှိရှိမလုပ်ရကြနိုင်ကြောင်းလည်းသူကပြောဆိုခဲ့ပါရယ်ခင်ဗျာထိုင်းမြန်မာနယ်စပ်အနီးမဲဆောက်မြို့မှာမြန်မာမိသားစုတစုလေးလောင်းပြန်အသက်ခံရမှုဖြစ်ပွားခဲ့ပါရယ်မနေ့ကဒီဇင်ဘာလ16ရက်နေ့မှာအကြောင်းကြားချက်အရမဲဆောက်စုံစမ်းစစ်ဆေးရေးအကြီးအကဲဒုတိယရမကြီးဂျီရာဇက်ဦးဆောင်တဲ့အဖွဲ့ကအခင်းဖြစ်ပွားရာဗန်မဲဆောက်မှာရှိတဲ့စိုက်ပျိုးခင်းကိုတွားရောက်စစ်ဆေးခဲ့ပါတယ်။မြန်မာရွှေပြောင်းမိသားစုဖြစ်တဲ့အတော်45နှစ်သူဇနီးမကင်လာ40နှစ်နဲ့တာနှောက်ဦးဖြစ်တဲ့၄နှစ်အရွယ်ကလေးငယ်နဲ့လေးလာရွယ်ကလေးငယ်တို့တဲထဲမှာအသက်ခံထားရတာဖြစ်ပါတယ်။မာကျော်တဲ့အရာဝတ္ထုတစ်ခုနဲ့ရိုက်နှက်တက်ပြတ်ခဲ့တာဖြစ်ပြီးသွေးစွန်းနေတဲ့တစ်သားချောင်းတစ်ချောင်းကိုတဲပေးမှတွေ့ရှိခဲ့ရပါတယ်။ကနေဦးစစ်စေးချက်တွေအရာအသက်ခံရသူတွေဟာအင်းဒီချင်းကလူတွေနဲ့ခိုက်ရန်ဖြစ်ပွားခဲ့ကြောင်းတနရရှိသူမြမရွှေပြောင်းဝင်ရောက်သူ၃ဦးဟာရဲတွေမရောက်ခင်မှာဖတ်ပြေးသွားခဲ့ကြောင်းလေလောင်ပြိုင်လူတက်မှုကိုဆက်လက်စုံစမ်းစစ်ဆေးနေကြောင်းဘန်ကောက်ပို့သတင်းစာကဖော်ပြထားပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာဝိပဿနာတရားအထုတ်ဖို့ဆယ်ရက်ကြာလာရောက်လက်ပတ်ခဲ့မှုကြောင့်ဝေဖန်ခံရတဲ့ Twitter လူမှုကွန်ရက်အမှုဆောင်အရာရှိချုပ် CEO Jet Dorsey ဟာဤပညာအကြောင်းဟောပြောဖို့မြန်မာအရက်ဖတ်အဖွဲ့အစည်းတစ်ခုရဲ့ဖိတ်ခေါ်မှုကိုလည်လျူရှုခဲ့တယ်လို့သတင်းတွေထပ်ပေါ်နေပါတယ်။ Twitter ရဲ့ CEO ဟာမြန်မာနိုင်ငံကိုရောက်ရှိမယ်လို့သတင်းကြားရတဲ့အတွက်ဖန်နီယာအဖွဲ့က Twitter Community ကို email ပို့ပြီးဖိတ်ခေါ်ခဲ့တယ်လို့ဤပညာသတင်း website Deskcrack ကဖော်ပြထားပါတယ်။ဒါပေမဲ့ Mr. Dorsey ကိုယ်ရေးကိုယ်တာကိစ္စအတွက်မြန်မာနိုင်ငံကိုလာရောက်มาဖြစ်ပြီးစီးပွားရေးကိစ္စနဲ့မသက်ဆိုင်ကြောင်း Twitter ကအကြောင်းပြန်ခဲ့ပြီးဖိတ်ခေါ်မှုကိုလည်လျူရှုခဲ့တာဖြစ်ပါရခင်ဗျာ။အစိုးရလိုအပ်ချက်ဥပဒေနဲ့ထောင်ဒဏ်9နှစ်ချမှတ်ခံထားရတဲ့ Rider သတင်းတော့တွေဖြစ်တဲ့ကိုဝါလုံးနဲ့ကိုကျော်စိုးတို့ကိုလွတ်ပရေးတောင်းဆိုဖို့ American Outlook တော်မှာမဲခွဲစင်မှာအမှတ်394ဦးကထောက်ခံမဲ့ပေးခဲ့ပြီးကန့်ကွက်မဲ့ပေးခဲ့တဲ့တဦးတည်းသောအမှတ်ကအရီဇိုးနယ်ပြည်နယ်ကလွှတ်တော်အမတ် Andy Beast ဖြစ်ပါတယ်မစ္စတာ Andy Beast ကပင်လယ်မွတ်စလင်အရေးကိုနိုင်ငံတကာတရားရုံး ICC တင်ရေးကိုလည်းလက်မခံသူဖြစ်ပါတယ်ဒါပေမဲ့ Beast ကပင်လယ်မွတ်စလင်တွေအပေါ်ဖိနှိပ်မှုအဆုံးတရေနဲ့ Rider တည်င်းတောက်တွေလွှတ်ပေးရေး American အနေနဲ့တန်တမန်လမ်းကြောင်းကနေအမြင့်ဆုံး PR ပေးဖို့တောင်းဆိုကြောင်းသူရဲ့ပြည်မဆက်ဆံရေးအရာရှိ Daniel Stepanski ကပြောပါတယ်နိုင်ငံတကာအဖွဲ့အစည်းအထူးသဖြင့် American ကအဖွဲ့ဝင်မထားတဲ့နိုင်ငံတကာရာဇဝတ်တရားရုံး ICC ဆိုင်ရာကိစ္စတွေမှာ American အနေနဲ့သူ့ရဲ့ဩဇာနဲ့အချုပ်ရှာအာဏာကိုအသုံးမပြုသင့်ဘူးလို့ Mr. Biska ယူဆကြောင်း Stepanski ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရခင်ဗျာတရုတ်နိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံခြားရေးဝန်ကြီး Mr. Wang နဲ့ဖြစ်ဖြစ်ဆိုင်ရာကူပေါင်းဆောင်ရွက်ရေးပြည်ထောင်စုဝန်ကြီးဦးကျော်တင်တို့တွေ့ဆုံဆွေးနွေးခဲ့ကြပြီးကဏ္ဍဆောင်မှာနှစ်နိုင်ငံဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးမြင့်တင်ဖို့သဘောတူညီခဲ့ကြပါတယ်။ဝန်ကြီး Mr. Wang နဲ့ဝန်ကြီးဦးကျော်တင်တို့စတုတအကြိမ်မြောက်လန်ကန်မဲကောင်ပူးပေါင်းဆောင်ရွက်ရေးနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးတက်ရောက်ဖို့လာအိုနိုင်ငံကိုရောက်ရှိနေစဉ်မှာမနေ့ကဒီဇင်ဘာ16ရက်နေ့မှာတွေ့ဆုံဆွေးနွေးခဲ့တာဖြစ်ပါတယ်။ရှောင်းဝင်းနဲ့ပိုလန်မှာစီမံကိန်းအတွက်အစဉ်မြဲပူးပေါင်းဆောင်ရွက်မှုတွေလုပ်သွားမယ်လို့မစ္စတာဝန်ကပြောပါရယ်။ကျုံမြန်မာစီးပွားရေးစင်ကြံထူထောင်မှုလက်မှတ်ရေးထိုးထားတဲ့နားလည်မှုစာချုပ်လာကိုအကောင့်ထဲပို့ဖို့လည်းရှိတယ်လို့သူကပြောဆိုခဲ့ပါရယ်ခင်ဗျာ။ထိုင်းနိုင်ငံကရှနာဖူရီတွန်ပါဖွန်ချီတက်တော်ကိုခီးသွားတဲ့ဆွဲဆောင်မှုအတွက်နေရာတည်အဖြစ်သတ်မှတ်ဖို့ဒိုင်းနေဂျာဆောက်တပ်ဖွဲ့နဲ့မြန်မာနေဂျာဆောက်အဖွဲ့တို့သဘောတူညီမှုရရှိခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါရယ်။ပြီးခဲ့တဲ့တဲ့ပတ်အတွင်းကထိုင်းနယ်ခြားစောက်တပ်ဖွဲ့အကြီးအကဲထိုင်းရဲမှုချုပ်စွန်ဖွန်ရှင်တူအန်နဲ့
တွန်ဖာပွန်အနီမြန်မာဘက်အချမ်းမှာရှိတဲ့စစ်ဖက်ဆိုင်ရာအရှေ့ဆိုင်စခန်းကဒုတိယဗိုလ်မှူးကြီးထွန်းထွန်းဝင်းတို့တွေ့ဆုံဆွေးနွေးပြီးသဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်။အခုသဘောတူထားတဲ့ထိုင်းမြန်မာနယ်စပ်ဒေသမှာလုံခြုံရေးအရာအနောက်အရှက်မဖြစ်ရေးနယ်စပ်ပရိပခါတွေမရှိရေးဝေးစေဝါကုန်ကူးမှုမရှိရေးလုံဆောင်မှုသဘောတူထားတယ်လို့ထိုင်းရဲမှူးချုပ်ကပြောပါတယ်။ထိုင်းမြန်မာနယ်စပ်တစ်ချောင်းတက်တော် area ကိုအနောက်ရှက်ကင်းလွတ်တဲ့ဇုံအဖြစ်ခီးတွားတွေကိုဆွဲဆောင်နိုင်မှုနှစ်ဖက်လုံခြုံရေးတပ်ဖွဲ့တွေသဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်ခင်ဗျာ။MCN တရင်ဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုရှုစားခဲ့ကြတာဖြစ်ပါတယ်။ဒီစီစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာတတိမာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေကထိတ်တန့်ရောက်သတင်းတွေကိုထုံထုံတင်ဆက်ပေးနေတာပါ။ထုံလို့မိတာ MCN တရင်ဌာနရဲ့ရုပ်သံစီစဉ်တွေကို www.mcntv.biz နဲ့ Facebook လို့မှာကွန်ရက်ဆာမင်နာမှာဆိုရင်တော့ MCN TV News မြင်နေဝင်ရောက်ကြည့်ရှုနိုင်မှာဖြစ်လို့ YouTube ဗီဒီယိုကွန်ရက်ပေါ်မှာလည်း MCN TV News Channel မြင်နေဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN တရင်ဌာနရဲ့ကမ္ဘာသတင်းတွေကမြန်မာစီစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေ။ကျွန်တော်ကတော့နေမင်းခါပါခင်ဗျာ။